အိယာထာညမောင်တဲ့မတ်တက်မျက်လုံးနေမိတ်တာများဖာတွက်လေး6နှစ်တွဲခဲ့တဲ့အတိတ်ကဘွာလာဝဆွေးနောက်ပြေလွယ်ခဲ့တဲ့ကိစ္စများစေသာရှင်ကမိမိတက်ကမင်းသားညာနဲ့ရှင်ပြောင်းစွာတကယ်ရှိရင်ပြည်သူတွေကပြည်လို့ကငါကထင်ခဲ့တာပါတဆက်ဆက်ရှင်နဲ့နှာတာတစ်ခုကငါရဲ့ဝါသနာကိုပွားတဲ့ကခါခါထုတ်ဖို့တောင်းဆိုချောင်းကိုနားမထောင်တဲ့ underground soul တွေတောင်းဖို့မင်းစုခေါ်ပေါ်ခဲ့တာစေတဲ့ရင်နဲ့ပြန်ထွက်သွားမှသိနေလေငါမညိုညင်နိုင်ရပါနေဟာပြောနေမထင်ကိုခါခါနဲ့နဲ့တစ်ခါဘာကြောင့်လဲပျောက်သွားတဲ့အချစ်တွေဗလာစာအုပ်ထဲမှာကြာရောက်စဉ်နေပြောတဲ့အတိတ်ပဲမရှိတာတွေပဲအခါခါကြောက်တဲ့အတွက်နှုတ်မဆက်ပဲနေထားကြတဲ့ငါရဲ့ဘဝကြီးရတာမရှိအောင်ခါသီးသွားပြီးတစားစီပြုတ်ပြတ်ထွက်ခါမှာအရှုံးမြတ်တွက်တာတာငါရှေးလာတွေ့ပြတဲ့ငနေများနဲ့သိမ်းများပဲကွဲထားတဲ့လဲကြမဲ့ထင်းကောင်းမြန်ကြဆိုပြဲမှမပဲဝါလို့ပြုံများနဲ့တက်တာတာငါယူနေပြီးနေတိလကဘေးနာမှာနေမှမရှိတာငါမူးနေပြီးဘဝရင်ကလုံညွတ်သားမဲ့နေမှမသိတာနောက်ဦးနေပြီးပါချောင်းလေးနေမကြတဲ့ငါသချင်းနဲ့ငါပြမီနာထောင်းမောင်တိုးကြီးဆိုတဲ့လူလူမျိုးချင်းနဲ့လာနေပြင်းနာကအဲဒီကောင်ကြီးကဆင်ရှင်လေး